အလုံးမင်းမင်္ဂလာပါကျွန်တော်ခီးထွက်တဲ့ပုံစံလေးကိုမျှဝေပေးခြင်းလို့ဒီဗီဒီယိုလေးတင်လိုက်ခြင်းဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ခီးထွက်လို့ရှိရင် True Source Solar Summer Vacation နေမှာထွက်တာနေတဲ့ပေါ့နော်ဘာဖြစ်လို့ဆိုအဲ့ဒီချိန်နေမှာသွားလို့ရှိရင်လင်းစိတ်တရားအရင်စီကြည့်လို့ပဲဖြစ်ပါတယ်အနည်းဆုံး10,000-30,000ထက်ရှိတယ်ပေါ့နော်ကျွန်တော်ဒီအာဆီယံနိုင်ငံတွေလဲတဲ့ခါမှာဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ဟိုဂျာတာပတိတောက်ချာစနေတနင်္ဂနွေလဲတဲ့ခါလေးရှိတယ်ဒါမှမဟုတ်ရှိရင်တောက်ချာစနေတနင်္ဂနွေတနင်္ဂနွေတနင်္ဂနွေလဲတဲ့ခါလေးရှိပါအဲ့လေတဲ့ပုံစံလေးကဘယ်လိုလေးလဲဆိုလို့ရှိရင်အဲကျွန်တော်ကဥပမာဒီတောက်ကြနေလင်းစီးမဲ့ဆိုလို့ရှိရင်ကျွန်တော်တောက်ကြနေညနေအလုပ်ကလေးကိုနည်းနည်းလေးတနားရီလောက်ရှိကိုတင်းပြီးဆောလိုက်တယ်အချိန်ပို့ overtime မစင်းဘူးဆိုတဲ့ပေါ်လေးပေါ့နော်အဲ့လိုမျိုးလေးလုပ်ပြီးကြတော့ညနေ flight စီးလိုက်တယ် flight စီးပြီးတော့ကြတော့သွားလို့ရှိရင်အဲတောက်ကြနေညနေရောက်ညမတိုင်ခင်ရောက်တိုက်ဆိုအဲ့ညအဲ့လဲလို့ရမယ့် location တခါရွေးထားပြီးသားအဲ့မှာ hotel check-in လုပ်တဲ့ပြီးရင်အဲ့ဒီမှာ night ပေါ့နော်တချို့ဆိုရင်ကျွန်တော်တို့ဘယ်လိုပြောမလဲ night sky night view လို့ပြီးလို့ရှိရင်တကယ်ကိုပဲညမှာပြောလို့ရတဲ့ညမှာသွားပြီး strap ဖြစ်လို့ညမှာသွားပြီးလဲလို့ရတဲ့နေရာရှိတယ်ပေါ့နော်အဲ့လိုနေရာတွေကိုကျွန်တော်location ထားပြီးရွေးပြီးသွားတယ်ပြီးလို့ရှင်နောက်နေ့မနေ့ကစားပြီးတော့ပုံမှန်လဲတယ်အဲ့ဆိုရင်စနေနေ့တနေ့ကုန်လုံးလဲလိုက်လို့ရှင်တနေ့ကုန်အပြည့် schedule ကိုပလန်ဆွဲထားပြီးသားပါနော်အဲ့နေ့ပြီးနောက်နေ့စနေနေ့ညထိပြီးရင်တခါ hotel မှာ relax လုပ်တယ် hotel မှာကြာလို့ရှင်ကျွန်တော်ဘယ်လိုတော့ hotel ရဲ့ကျွန်တော်ဈေးကြီးတဲ့ hotel ငှားတယ်မလို့ဘာဖြစ်လို့ဆိုကျွန်တော်ကတနေ့ကုန်လျှောက်လဲပြီးကြာ hotel မှာခဏလေးအေးအုံပဲဖြစ်တဲ့အတွက်ကြောင့်မလို့လေတတတတာပြန်ပြီးတာပဲပေါ့အဲ့လိုလေးလုပ်တယ်ပြီးလို့ရှင်နောက်တနင်္ဂနွေနေ့တနင်္ဂနွေလဲတယ်လဲပြီးလို့ရှင်တနင်္လာနေ့မနက်စောမော်နီအဲတနင်္လာနေ့နှစ်နာရီအဲ့ဒီ flight တွေကျွန်တော်စီးရပေါ့နော်စီးပြီးလို့12နာရီကျော်ပေါ့နောက်ပိုင်း flight တွေစီးပြီးတော့ကိုရီးယားကိုပြန်ရောက်လို့ရှင်မနက်6နာရီရောက်တဲ့ခါရရှိ6ခွဲရှိတယ်9နာရီ flight တွေရှိအဲ့တော့ပြီးလို့ရှင်ကျွန်တော်အလုပ်လဲပြန်ဝင်တဲ့ခါလဲကျွန်တော်တို့အခက်ခဲမရှိဘူးပေါ့နော်တန်းပြီးတော့တနင်္လာနေ့တန်းအလုပ်ဝင်လိုက်ရုံပဲအဲ့လိုနေရနေလဲလဲပါတယ်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှင်ဟိုတောက်ချက်နေ့တရခွင့်ယူလိုက်မှာဒါမှမဟုတ်တနင်္လာနေ့တရခွင့်ယူလိုက်မှာအဲ့လိုမျိုးဆိုလို့ရှင် plus or minus 8ထပ်တိုးလို့ရုံပဲပေါ့နော်ဒီလိုတောက်ချက်နေ့ကိုခွင့်ယူထားတယ်တောက်ချက်စနေတင်းနေ့လည်းမဲ့ plan ဆွဲလိုက်ပြီးဆိုလို့ရှိရင်တော့ကြာတာပတိနေ့ညနေကလေးထွက်လိုက်တယ်တောက်ချက်တနေ့ကုန်လဲတယ်စနေတနေ့ကုန်လဲတယ်တနင်္ဂနွေလည်းလဲပြီးတနင်္လာနေ့ခုနပုံစံမျိုးလာပြီးတော့ကျတော့တနင်္လာနေ့အလုံးအမီပြန်ပြီးတော့အဲ့လိုမျိုးလေးဆင်းတယ်ပေါ့နော်အဲ့လိုပုံစံလေးနဲ့ကျွန်တော်ကတော့လဲခဲ့ဖြစ်ပါတယ်အဲ့လိုလဲခြင်းအပြင်ခုနပြောလို့ပေါ့နော်ဒီ Choose Solar Summer Vacation နေ့မှာဆိုလို့ရှိရင်လင်းစိတ်တွေကစေတဲ့ဝင်းကျင်နေရှိတဲ့ခေတ္တမှာခုနကပုံစံမျိုးနဲ့ထွက်မယ်ဆိုလို့ရှိရင်လင်းစိတ်ကဟိုနိုင်ငံလိုက်ဆိုလို့ရှိရင်ကျွန်တော်2နာရီစီးရတဲ့နိုင်ငံနေရှိရဲ3နာရီစီးရတဲ့လင်းစီးရဲ4နာရီ5နာရီ6နာရီအဲ့လိုစီးရတဲ့နိုင်ငံနေရှိရဲ့ပေါ့နော်အဲ့တော့စီနုံနေရလဲပဲ2သိန်းနေရှိတယ်3သိန်းနေရှိတယ်4သိန်းနေရှိ5သိန်း over 5သိန်းတိပဲ5သိန်းတည်းမဖြစ်မပိုးဘူးပေါ့နော်အဲ့လိုနိုင်ငံလေးနေကျွန်တော်လဲပြီးတော့ကြတော့သွားတယ်အဲ့တော့ကြတော့ခုနလိုပဲဟို Choose Solar Summer Vacation မှာသွားမယ်ဆိုရင်ကုန်ကြမဲ့ပတ်သက်တဲ့အကုန်လုံးကဒီဥစ္စာမှာဆိုရင်ကိုခီးလဲပြီးသားအကုန်လုံးပြီးရင်တောင်မှအဲ့လောက်မကုန်ဘူးဖြစ်သွားပါဘောနော်အဲ့ချင်းလေးရင်သေးလောက်မရှိရတဲ့အဲ့နီလေးနဲ့ကျွန်တော်တို့လဲပတ်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ပတ်သက်ကုန်ကြတက်တာတယ်ပြီးလို့ရှင်တငယ်ချင်း2ယောက်တူသွားမယ်ဆိုလို့ရှင်ကုန်ကြစိတ်တွေကလည်းမျှပြီးသားပါဘောနော်ဟိုတယ်ဆိုလည်းအတူတူနေရတဲ့ဖြစ်တဲ့အတွက်ဟိုတယ်ကလည်းတရားဝယ်စီထားပြီးသားပြီးလို့ရှင်ဒီတစီပိုင်နဲ့သူကတော့ဘတ်ကိုင်းသွားမယ်ဆိုလည်းပဲအဲ့ကားကနေမှလည်းတရားဝယ်ဖြစ်တယ်ဖြစ်တဲ့အတွက်ပို့ပြီးတော့ကျွန်တော်တို့ကတတ်ထားတယ်ပေါ့နော်။ဟိုင်းကြီးလေးရှိတယ်ဆိုတော့ကျွန်တော်မျှဝေပေးခြင်းပါတယ်။၃ယောက်သွားတဲ့အထိအရန်အဆင်ပြေတယ်ပေါ့နော်။ဖောင်းဆို၃ယောက်အထိကားလေးစီးလို့ရှိရင်၃ယောက်အထိအေးစီးလို့ရတာမလို့လေ။အဲ့ဒီနီလီနဲ့တစ်ချက်လေကြီးကိုပြောခြင်းပါတယ်နော်။ဟုတ်ကဲ့ပါ။